เฟซบุ๊กกูอยากไปมาดีแต่นั้นเวลาเฉยมาจนเราติดชาต้องไม่ได้ต้องไม่ได้สวาเลยก็ว่าเมสเซนเจอร์มาเปล่าจะได้พวกนี้ว่าติดมาติดมาสุดๆจนเต็มนะจนดีเฟซบุ๊กต้องเราอย่างนี้เต็มใจมึงใจอู้สุดละอ่าอะไรไม่รู้เนาะโอ้ดีเฟซบุ๊กเนี่ยพัฒนาอะไรไม่ได้เพี้ยเลยโอ้ให้เมื่อสุดให้เมื่อสุดสุดๆเช่นเนี่ยจนเราเนี่ยพยายามย้ายดวงอ่ะสุดปีมาดาวมีอะไรดาวมีอะไรนิยมเนี่ยตุยเนี่ยสุดดิลูกพี่เราดิลูกพี่เราเลยจน
ဒီ Facebook ကြီးကိုဖြစ်နိုင်ရှိရောမရှိသေးခြင်းဟုတ်ကျွန်တော်သိရတော့ဒီကောင်အခုချိန်မှာစိတ်မကောင်းအဲစိတ်မကောင်းဆိုတာပဲသိရပါဘာဖြစ်လို့လဲဆိုတော့သူလက်ခံစားမှာပဲလေဘာဖြစ်လို့လဲဆိုတော့ဟိုကိုယ့်ရဲ့အတွင်းကြီးကိုပေါ်လာတဲ့ခါကျတော့သူလက်ခံစားမှာပဲအခုချိန်မှာကျွန်တော်သူ့စိတ်မကောင်းဘူးသူ့တွားတွေးဖို့ကျွန်တော်မအားဘူးဖြစ်နေတယ်ဒီနေ့ညတော့မှာတွားတွေးပြီးပုံများပါတယ် တဖက်သားကိုနင့်နာရတဲ့ပုံစံမျိုးလည်းမဖြစ်စေချင်ဘူးသူတို့လည်းမဖြစ်စေချင်ဘူးအဲ့အတွက်အစိုးရကမလုပ်ကြတာကောင်းမယ်လို့ကျွန်တော်အဲ့လိုပဲထင်ပါတယ်ဘယ်လိုပြောရမလဲအဲ့ဒါတော့ကျွန်တော်ပြောတဲ့အဲ့လိုလည်းမရှိပါဘူးမှာ